မင်္ဂလာပါရှင်ကျမကတော့ချီချိုဆမ်းပါ GPP ရုံးမြင့်တန်ကြားရဲ့နောက်ဆုံးရရှိထားတဲ့သတင်းတွေကိုတင်ဆက်ပေးမှာပါသကိုင်းတိုင်းတပေးမြို့နယ်ကအတန်ကားတွေဟာစစ်ကောင်စီကိုပတ်တနေကုစနာကန်ဆောင်တပေးမှောက်ခဲ့ကြတယ်လို့တပေးအတန်ကားတပေးတာဝန်ရှိဆရာတော်ကပြောပါတယ်တပေးမြို့နယ်ကျေးရွာပေါင်း30ကတောင်ပေါင်း30ရဲ့ကိုစလဲတန်ကားအပား30စုပေါင်းပြီးဇွန်လ24ရက်ကစတင်ကတပေးမှောက်ခဲ့ကြတာဖြစ်ပါတယ်စစ်ကောင်စီတပ်ရဲ့ပြစ်ခတ်မှုကြောင့်ဝင်းနိုင်မိတ်တယုံဆရာတော်ကြီးပြည်လုံးတော်မူခဲ့မှုကိုတစ်ကောင်းဆောင်ကိုတိုင်တာဝန်ယူမှုတာဝန်ခံမှုရှိရှိနဲ့တောင်းပန်ဖို့ကျူးလွန်ခဲ့သူတွေကိုတိတိယယောက်ရေးယူဖို့တန်ဃာတော်တွေကတောင်းဆိုနေတာဖြစ်ပါတယ်။ရွာတရွာကတိုင်ထဲမှာဝင်းနီတော်နဲ့ဓမ္မကန်နဲ့အညီတပိတ်မှောက်တာဖြစ်ပြီးဝင်းနိုင်မိတ်တယုံဆရာတော်အသက်ခံရတဲ့ကိစ္စနဲ့ပတ်သက်လို့ဖြေရှင်းမှုမရှိမချင်းဒီတပိတ်ကိုဆက်မှောက်နေမယ်လို့တန်ဃာတပိတ်ဦးဆောင်ဆရာတော်အရှေပညိန်သရာလင်္ကာရကမိတ်ပါတယ်။တကိုင်းတိုင်းထက်က6ဦးမြို့နယ်၊တပင်းမြို့နယ်၊10မြို့နယ်၊သလင်းကြီးမြို့နယ်တွေမှာဝင်းနီတော်နဲ့အညီပတ်တနိုင်ကုစနာကန်ဆောင်တပိတ်မှောက်တာတွေပြုလုပ်နေကြတယ်လို့သိရပါတယ်ရှင်။မန္တလေးတိုင်းမိုးကုံးမြို့နယ်မိုးကုံးမြို့အနောက်ပိုင်းဒေါ်နန်းကြည်တောင်စခန်း၊ယူဟာစခန်းကုန်း၊ရွှေသာယာ၊ပန်းတပြေနယ်ဖြူရောင်ကျေးရွာကစစ်ကောင်စီတပ်စခန်း5ခုကိုသိမ်းပိုက်ရရှိထားတယ်လို့ဇွန်လ26ရက်မှာတအံ့မြို့သားလွတ်မြောက်ရေးတပ်မတော် TNLA ကထုတ်ပြန်ပါတယ်မိုးကုံးမြို့အနောက်ပိုင်းဒေါ်နန်းကြည်တောင်ဤတဝိုက်မှာဇွန်လ25ရက်ကစတင်ပြီးစစ်ကောင်စီတပ်နဲ့ TNLA တို့တိုက်ပွဲပြင်းထန်နေကာဇွန်လ26ရက်မှာတော့ဒေါ်နန်းကြည်တောင်စခန်းနဲ့မြို့တွင်ဖြူဟာစခန်းကုန်းတို့ကိုသိမ်းပိုက်နိုင်ခဲ့တာလို့ဆိုပါတယ်တနီကုံလက်နက်ကြီးလက်နက်ငယ်တွေနဲ့ပစ်ခတ်တာတွေကိုကြားနေရတယ်လို့အနောက်ပိုင်းနေထိုင်သူတယောက်ကပြောပါတယ်မိုးကုံးမြို့မှာဇွန်လ26ရက်မနေ့6နာရီကစတင်ပြီးမိုးကုံးမြို့အနောက်ပိုင်းရပ်ကွက်တွေမှာတက်ဆွဲထားတဲ့စစ်ကောင်စီတပ်သားတွေနဲ့မျိုးတွေဝင်လာတဲ့ TNLA တပ်သားတွေတိုက်ပွဲဖြစ်ပွားခဲ့ကပစ်ခတ်တံတွေကြားနေရတယ်လို့အနောက်ပိုင်းနေထိုင်သူတွေကပြောပါတယ်မိုးတံနဲ့ပစ်တံတွေရောနေပြီး Jet Fighter လဲဝဲနေတယ်လို့ဒေသခံတဦးကမနေ့ည9နာရီခွဲလောက်ကအခြေအနေကိုပြောပြပါတယ်မိုးကုံးမြို့မှာတိုက်ပွဲဖြစ်နေစဉ်အတွင်းကျောက်ဆောင်ရက်ကွက်ထဲကနေအိမ်ပေါ်လက်နက်ကြီးကြားရောက်ပောက်ခွဲခဲ့တာကြောင့်အသက်18နှစ်အရွယ်အမျိုးသမီးတဦးထိခိုက်ဒဏ်ရာရထားတယ်လို့သိရပါတယ်ရှင်။တကြောပြန်ရှမ်းမြောက်တိုက်ပွဲတွေကြောင့်ကျောက်မဲမြို့မှာရပ်သားပြည်သူထိခိုက်တာတွေရှိသလိုအိုးအိမ်ဆုံးခွာထွက်ပြေးနေရပါတယ်ခွန်ဆုံးပေးပို့ထားပါတယ်ရှင်။ရှမ်းပြည်နယ်မြောက်ပိုင်းကျောက်မဲမြို့နယ်မှာဒီလ25ရက်နေ့ကစတင်ပြီးတကြောပြန်တိုက်ပွဲတွေပြန်လည်ဖြစ်ပွားနေပါတယ်လက်ရှိဖြစ်ပွားနေတဲ့တိုက်ပွဲအတွင်းမြို့ပေါ်ရက်ွက်တွေလည်းလက်နက်ကြီးကြီးတွေကြောက်ရောက်ပောက်ကွဲတာတွေရှိနေပြီးပြည်သူတွေထိခိုက်တာတွေရှိနေတယ်လို့မြို့ခံတွေက DPP ကိုပြောပါတယ်ဆက်နေကြီးကြတော့လာကတော့ပုံမှန်တိနေမှာသလုံးကြတယ်အဲဒါထိခိုက်တဲ့ရှိဘူးနောက်ဆက်ကကြတော့ပြင်းပြင်းမှာသလုံးကြတယ်အတော်တရားကိုကတ်ဖြစ်ရမြို့ဒီတရားကိုထိခိုက်တယ်ဘိုးရီယာကြီးကကြားတယ်ရနောက်ဆက်ရက်ွက်ထုံးကိုခွန်လွှဲစည်းကမှာသလုံးကြတယ်လူတယောက်ရှိတယ်ခေါင်းပေါ်ကြတယ်ဒီလိုပြောတယ်ပစ်ခတ်တိုက်ခိုက်မှုတွေကြောင့်မြို့မဈေးပါဝင်မြို့ပေါ်ရက်ကွက်ကဈေးဆိုင်နဲ့နေအိမ်တွေပိတ်ထားရပြီးလူသွားလာမရှိလောက်ဖြစ်နေပါတယ်။ဒါ့အပြင်အရတားပြည်သူတွေလည်းအိုးအိမ်စွန့်ခွာတိမ်းရှောင်နေကြရတယ်လို့လည်းမြို့ကန်တွေကပြောပါတယ်။မြို့ထဲမှာတော့အကုန်လုံးမထွက်ရတော့ဘူးအကုန်လုံးကြောက်ပြီးတော့အိမ်ထဲမှာပဲနေကြတယ်။လမ်းမှာလည်းဘူးမှမရှိတော့ဘူး။အဲပြီးရင်ဆိုမြို့ပြင်အဲဒီတောင်ကြီးလမ်းမကြီးကြတော့ကားတစ်စီးမှမရှိတော့ဘူးအတော်လားပြီးရင်မြို့ပြင်တက်လေရွာကြီးကြတော့တချို့မိသားစုတွေကတော့တို့ကားကြီးနဲ့တို့အပေါင်းလုံးထုတ်ပြီးတော့ပြေးကုန်ပြီတဲ့မလားတို့နီးဆက်ရအမျိုးကြီးကြီးရှမ်းပြည်နယ်မြောက်ပိုင်းမှာညီနောင်သုံးဘက်နဲ့မဟာမိတ်ပူးပေါင်းတပ်တွေပေါ်ဆောင်နေတဲ့10-20ခုစစ်စင်ကြီးဟာတရုတ်နိုင်ငံရဲ့ဂျာဝင်ညှိနှိုင်းမှုတွေကြောင့်ဟိုက်ကင်းအပြစ်ရဲ့သဘောတူစာချုပ်ချုပ်ဆိုပြီးလီလာတော်ကြာတိုက်ပွဲတွေရပ်နားခဲ့ပါတယ်အဲ့ဒီနောက်ပိုင်းဇွန်လ25ရက်နေ့ကစတင်ပြီးမိုးကုံနောင်ချိုကြောင်မင်းနဲ့တိပုံးမြို့နယ်တွေမှာတကြောပြန်တိုက်ပွဲတွေပြန်လည်စတင်တာဖြစ်ပါတယ်တိုက်ပွဲကြောင့်အရသာပြည်သူတွေတိမ်းရှောင်နေကြရပြီးအကူအညီတွေလိုအပ်နေပါတယ်ကျွန်တော်ခွန်စော်ဦးပါကချင်ပြည်နယ်မြစ်ကျင်နာမြို့မှာစားအုပ်စီဝင်ရောက်မှုနှေးပါလာပြီးဈေးနှုန်းမြင့်မာလာတာကြောင့်အခက်ခဲကြုံနေကြတယ်လို့ဒေသခံတွေကပြောပါတယ်မြစ်ကျင်နာမြို့အတွင်းကိုတခြားတိုက်နယ်ပြည်နယ်တွေကနေစားအုပ်စီမေလကုန်ပိုင်းမှစတင်ကဝင်ရောက်မှုနှေးပါလာပြီးရခင်ထက်ဈေးနှုန်းမြင့်မာလာတယ်လို့ဆိုပါတယ်ပြီးခဲ့တဲ့မေလကုန်လောက်ကစပြီးစားအုပ်စီအဝင်နှဲလာလို့လက်ကားဆိုင်ကြီးတွေမှာဒီအဝင်နှဲလာလို့ဈေးတစ်ဖြည်းဖြည်းချင်းတက်လာပြီးတချို့ဆိုင်တွေမှာဆိုစားအုပ်စီမြောင်းတော့ဘူးလို့မြစ်ကျင်နာမြို့
ကုံစုံဆိုင်ရှင်တဦးကပြောပါတယ်။အရင်ကအစားအစီတပိတ်သားကိုပြင်ပစေဆိုင်တွေမှာ18,000မှ10,000ဝန်းကျင်ရောက်ချရမှဇွန်လဆန်ပိုင်းမှာ13,000မှ13,500ဝန်းကျင်ထိရောက်ချနေကြပါတယ်။ပြပစေခွက်ရှိအစားအစီဆိုင်တွေမှာစီတပိတ်သားကို13,000မှ13,500ဝန်းကျင်ရောက်ချနေပြီးစက်ကောက်စီလက်အောက်ခံစားအစီသက်သားဆိုင်တွေမှာတော့ခွဲတန်းချတန်းစီစနစ်နဲ့ဈေးနှုန်းမြင့်တက်ကရောက်ချပေးနေတယ်လို့သိရပါတယ်။စားအစီအဝင်နေတာနဲ့တန်းစီတဲ့သူတွေရပ်ဖြစ်လို့ရဆိုပြီးတူဦးကိုတပိတ်သားပဲရောင်းတော့တယ်ရေးတိုင်းတော့မရောင်းဘူးလို့မြစ်ကျင်နာမြို့နယ်မြို့သမီးတူဦးကပြောပါတယ်စစ်ကောက်စီလက်အောက်ခံတပ်သားဆိုင်တွင်မှရခင်ကစောင်းစီတပိတ်သား9,000ပတ်ဝန်းကျင်ရောင်းချနေရမှအခုဇွန်လလယ်ပိုင်းမှာတပိတ်သားချက် 6,900 နှုန်းနဲ့ရောင်းချနေတယ်လို့မြို့ကန်တွေကပြောပါတယ်ရှင်တနင်္သာရီတိုင်းမြေမျိုးကရက်ွက်တွေမှာစီပင်အမှိုက်သိမ်းကားတွေကပုံမှန်လာရောက်သိမ်းဆဲတာမဟုတ်တဲ့အတွက်ရက်ရှိဆွန့်ပစ်ထားတဲ့အမှိုက်ထုတ်တွေကနေအနက်ဆိုးထွက်ပြီးခြင်တွေပေါများလာတဲ့ပြဿနာကြုံတွေ့နေရတယ်လို့မြိတ်မြို့ကန်တွေစီကသိရပါတယ်။မြိတ်တောင်နေမြေထဲကရက်ွက်တွေမှာတော့အနာသိမ့်ပြီးအစောပိုင်းကလေးကတပတ်မှနှစ်ကြိမ်ပဲအမှိုက်လာရောက်သိမ်းဆဲပြီးကြောင်ငယ်ရက်ွက်နဲ့ဆက်ဝေးရက်ွက်တွေဘက်မှာတော့တလားလောက်ကြာတဲ့အထိအမှိုက်ကားမလာတာတွေရှိတယ်လို့ဆိုပါတယ်။အမှိုက်ကားမလာတဲ့အတွက်အိမ်ရှိမှအမှိုက်တွေပုံထားရတာကြောင့်ပုတ်တိုးပြီးအနံထွက်ကအိတ်ထဲတော့နန်းရတယ်လို့မြေမျိုးကန်တယောက်ကပြောပါတယ်။အခုလိုမိုးရင်းကာလမှာရက်ွက်အတွင်တိုက်ခန်းတွေဘက်မှာရက်ရှည်ဆွန့်ပစ်ထားတဲ့အမှိုက်အိတ်တွေထဲကနေပုတ်တိုးနေတဲ့အနံ့သက်ဆူဆူဝဝထွက်ပေါ်လာပြီးခြင်တွေလည်းပေါများလာတယ်လို့ဆိုပါတယ်။အန်တီအစိုးရလက်ထက်ဓာတ်ဆင်အမှိုက်ကားတွေအတွက်900အထိသာပေးဆောင်ရပေမဲ့လက်ရှိမှာတော့စီစေးထိုးတက်လာတာနဲ့ကားပြင်ကားအတွက်ဆိုပြီးအမှိုက်ကားဘိုးကို2,400အထိကိုရက်ွက်အလိုက်ပတ်စံပေးဆောင်နေရတာလို့ရက်ွက်နေပြည်သူတယောက်ကပြောပါတယ်ရှင်ဒီပီပီယုံမြင့်တန်ချာရဲ့နောက်ဆုံးရသတင်းတွေကိုရှုစားခဲ့ရတာပါကျွန်မကတော့ချစ်သူဆမ်းမကျေးဇူးတင်ပါတယ်ရှင်